ခန္ဓာတရင်းလက်သူကကျွတ်တင်သားထောင်ထားပြီးတာခန္ဓာအပ္ပမာဒတတိအလေးအကျင့်ကိုလည်းပေါင်းစွာပြုလုပ်လက်ကျင့်ထားတယ်ရှင်တို့ကကိုယ်လုံးသွားတော့ဟဲ့ဒုက္ခနဲ့ကိုယ်ကံကံခြင်းဆုံးလို့တန်တရားတစ်ခုခန္ဓာတွေ့တာနော် ဒုက္ခဆင်းရဲနဲ့ကိုယ်ကံဆင်းရဲမှာသုံးပေးကြလို့တန်တရားခီးတယ်ခီးသွားရင်းနဲ့ခဏပြေကြုံကြတာနော်ကိုယ်ကံကကြံသေးတယ်နဲ့ဒုက္ခကကုန်တော့လို့သူကရှေ့ဆက်သွားပြီနော်တိရဟာဘယ်ခဏမှမတော်ဘူးနော်ကုန်တရားမှကြီးငါလည်းမလဲလို့တေတူကပြန်ရှင်မှာလည်းမဟုတ်ဘူးနော် မလဲလို့တေတူပြန်လာမှလည်းမဟုတ်ဘူးနော်ဘတ်တူမှာမှာပါမအကျိုးရှိတာနော်အရှင်ကုံလုံးပြန်မရုံပဲရှိမယ်တယောက်ပူဆင်းမနေနဲ့ကိုကျင်းမနေနဲ့တတိခရိယာနဲ့စိတ်ကလေးမောင်းတင်ပြီးညာပေါ်ထုတ်ပြီးခန္ဓာရှိဖို့ဒါကြီးစုတုံးတက်ပြီးတော့ဘဝအငယ်ကိုယူနေပါကိုဟာကိုပေါ့ကိုဟာကိုပေါ့ဒါလည်းပတိထား သမထရရဲ့အရက်သမထရရဲ့အရင်ရောက်တော့အလောင်းထားတဲ့နေရာသွားတကြည့်ကြည့်ရှုတယ်သုံးသက်တယ်သုံးဖြတ်တယ်ပေါ်ပြတော့မြင်ပထမကံမျက်လုံးနဲ့ကြည့်ပါအမေမွေးတဲ့နေရာပါလာခဲ့တဲ့ကံမျက်လုံးနှစ်ဖက်ပွင့်ကြည့်ကံမျက်လုံးနောက်ကညာမျက်လုံးမှာနောက်ထပ်တဲ့ ညာလုံးမှာတဲ့ကြည့်ကြည်လိုက်တော့ဟဲ့ဒီတဲ့ဆိုကံနာရှိသူအကုန်လုံးနဲ့ဆိုင်တဲ့ပုံဆိုင်ဒုက္ခဟဲ့ဒီတာဘသူမှမလို့ဘူးမလဲတိမာအခုမကင်းလာလို့လိုက်ဖို့လူအလုံးနဲ့ကန့်တတ်ခြင်းရှိရင်တရားမှမပြောင်းဘူးအကုန်တိမာ ဟောဒီလောကတည်းရှိတဲ့တိုက်ရှိတတ်တော်ဟာတိုက်ရှိပုဂ္ဂိုလ်ဘယ်သူတစ်စုံတရားမှမပြောင်းဘူးနဲ့ကန့်တတ်ခြင်းရှိရာကုန်ပြီမှာအခုတည်းမကဘူးလေအစိတ်ကလည်းဘဝတည်းရာရည်လို့ကိုမရနိုင်အောင်အများကြီးရခဲ့ပြီးပြီဆိုတော့ပေတာလည်းရည်လို့မရတော့ပါဘူးကိုယ်နဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေပေတာလည်းရည်လို့မရအောင်တွေးခဲ့ပြီးပါပြီဒီဘဝလည်းအကံတေယောမှာ တော့တယ်လေးပါမရောမချင်းဘဝရင်းလာလေအောင်မယ်တဲ့ဘဝလာလာတေမာကြီးပါပဲဘဝတသိမ်းလာရင်အချင်းတသိမ်းပြေမှာပေါ့ကိုနေပတ်သက်တဲ့ပုဂ္ဂိုလ်လက်ပြရအောင်ပါပဲအဲ့လိုစားကြည့်တဲ့ညာမျက်လုံးမှာဖွင့်ပြီးတော့ကြည့်လိုက်တဲ့အခါကျတော့အပူရိယကျွန်တော်ကိုကြဲသွားတာဟုတ်ရဲ့ဟုတ်လားအကုန်ပြေမှာလားဟုတ်တယ်အကုန်ပြေမှာ ဟဲ့ဒါတို့တရားပါပဲငါကငါ့စီမျိုးတယောက်တည်းတည်တယ်မှလို့လုံးကြည့်ခဲပြီးငါပူတာကိုမနေ့တင်တာကဒါမျိုးတို့တရားတယ်လေအကုန်တည်တာဆိုတရားပါပဲဘယ်သူမှမကြံဘူးအကုန်တည်ရတယ်တရားမြတ်တာတည်းအဲ့ဒါအကုန်တည်တာဘာမှမကြံမကြံအကုန်တည်ရမှာအေးမျိုးကြီးပဲအပူရရောကအေးတဲ့စိတ်တယ်နော်ပေါ်လာတယ် ဤတဲ့စိတ်ပေါ်ရှင်လို့ရင်းနဲ့တွေ့နေတာဗျအရိယာဆဲကံလုံးတဲ့တေးသွားလို့အလောင်းကောင်းကြီးဘုရားရောက်တော်ကွယ်ဒီတန်းထားလို့ဘလုံးမှမတင်တယ်တော့ပါဘူးအစင်ကလည်းဖောက်ပြန်ပုံတန်တန်ကလည်းဖောက်ပြန်အနံ့လေးပါဖောက်ပြန်ကြောင့်မလဲဘလုံးမှမတင်တယ်တော့တယ်အတွက်မြေမျိုးရုံမြေရှိုးရုံရှိတာပါကွယ် သတိဉာဏ်အတုပသဘောတည်းနှလုံးသွင်းခြင်းဟောအပူရိအများကြီးရောသွားတတိယကံထာတာကိုတတိနဲ့ဝရိယကကြည့်နေတော့နိုင်တဲ့တရားအတုပသဘောတည်းနှလုံးသွင်းလိုက်တော့လည်းစိတ်ကလေးတွေအေးချမ်းလို့ဉာဏ်တဲ့စိတ်ဉာဏ်ဉာဏ်ချမ်းတော့ဝိပဿနာတိတိတွေပေါ်လိုက်တယ်ခန္ဓာအလေးစားလို့မြတ်စွာဘုရားဟောတာမှားလိုက်တာရဲ့ ကိုယ်လေးစပြောင်းလဲပေါ်ပြန်သွားပြီခန္ဓာဒုက္ခလို့မြတ်စွာဘုရားဟောတာမှားလိုက်တာရဲ့ဒုက္ခတုံးကြီး
ကံနာနတ္တလို့မြတ်စွာဘုရားဟောတာမှလည်းဒါရဲ့အလုံးလည်းအကျိမ့်မပါကိုယ်လုံးနဲ့စံကျင်ပြလို့အာနာစံတဲ့ဘောပြပြီးတော့ပြည့်စည်သွားပြီလေအဲ့လိုစပြီးတဲ့ခကြေကြေကနေခသိသိခန္ဓာကြီးညာနဲ့ကြီးစုတုံးသက်ဆုံးဖြတ်တော့ဆုံးကြတော့ဟာအကုန်လုံးအနိစ္စကြီးပဲတခုမှခံနေတာမရှိဘာမှစုကံတာလို့မရ အဲ့လိုအစလုံးသွင်းလိုက်တော့ငိုချင်တဲ့စိတ်ကိုပြန်သွားတာငိုလို့အချိုးမရှိပါဘူးဆိုတဲ့အတရားလဲရှင်းရှင်းလေးပေါ်လာတယ်။စိတ်ကအင်းများပြီးတော့နေတယ်။တတိယအရှင်ရောမှာဗျာ။အလှလုတ်ပြီးရမြတ်ပေးချစ်သားမှာဗျာ။တကယ်ထီရောက်တာဗျာ။ တကယ်ထီရောက်တာဒါနာနဲ့သူအောင်လုပ်နိုင်ပြီဗျသီလသီလနဲ့သူအောင်ကျင့်သုံးနိုင်ပြီဗျသမာဓိသမာဓိနဲ့သူအောင်လည်းနှလုံးသွင်းစင်ခြင်းပွားများအာယုန်တုဒ္ဒပြီဗျဝိပဿနာဝိပဿနာနဲ့သူအောင်လည်းနှလုံးသွင်းစင်ခြင်းပွားများတဲ့ပြေဗျအမြတ်ပြီးတော့လေအေးအေးလေးကပြေတတ်တယ် ကျေကျေကြီးကျေနွားစားစီရတော့ကြာအတော်ဆောင်များပေးတော့ကအေးအေးစီစီလေးပေးတယ်လို့ပါပဲအေးအေးစီစီလေးပေးတယ်အဲ့ဒါသူ့ကိုချိုးချွန်လောက်တာဟဲ့ချိုးချွန်လောက်ပါမယ်မသိကနှလုံးမသိနှလုံးကအေးကျန်နေမှာကုတ္တဝါအပြည့်ဝါရမှာလေအပြည့်ဝါရမှာဟောဟောမှာအများပေးတော့အပြည့်ဝါပေးလို့ဖြစ်မှာဒါကြောင့်ပြီးအောင်လုံးတော့ဒေသာကိုယ်ကပေါ်ပါကိုယ်ကပေါ်အေးစီစီအများပေးတတ်တယ်ဗျ แกที่หยอดเลยเนี่ยพอเนี่ยตัวเอกเนี่ยตกตายอกตาเนี่ยเย็นเลยตัวอย่างคนนี้ต้องผมไม่รู้တော့ဘူးဗျာသူเย็นเลยตัวอย่างကုတ္တကောင်းကိုရှင်တို့အရင်နေသူတွေ့သွားရေဗျာအရင်ကိုကိုယ်နှလုံးအိမ်မှာထည့်ပြီးတော့มาတကယ်ကိုတိတိယောက်ယောက်ရှင်တို့တွေအကျိုးကြည့်အောင်အများပေးတတ်ပြီဗျာ ถ้าอย่างสินโนเย็นนี่ตุ้ยพี่ผิดแต่ตุ้ยที่ตุ๊ดตามมาไปเย็นแล้วตัวบาดนี้คนนี้ต้องเนี่ยบ่ไม่รู้ดอกบ่ตุ๊ดตามมาตะเกลุเนี่ยบ่คือกว่าอลองนี้ชื่อเนี่ยโตดอกที่ทิ้งย่ามาเลยดิโลอปูริเดียวโจจาโจจาวนยอกละเดะเจ้าเนี่ยต้องย่าลงมาไปอีซิซิกุตุลบิเนี่ยไปย่าดอกบ่กว่า ในเยี่ยมเหล่านี้มาอีอีซิซิสิกไถนะโลกุตุโกกุตุเนี่ยตัวอังลบไปอเมียเป็นนายอ๋อในเยี่ยมเหล่ามาเยเลยว่าอย่าคนนี้ที่ต้องผมไม่รู้บ่าวอย่าต้องเยี่ยมเหล่ามาไปอีอีซิซิกุตุลงมองไปอเมียเป็นนายด้วยตู้ต้องเยี่ยมเหล่ามาเยเลยอย่าถ้าอย่างเตยะเพศะเยเลยว่าเยปะมานะที่อธิกะมะหุเตยะปะมานะตาอธิกา เดียบประมาณนาตาทีกาแล้วเย็นเลยเย็นเลยอันนี้ดีเลยเล็บปัดจ้าตัวนี่เลยเนี่ยทุกข์เจ็บตาเลยตุ๊กตาหยอกตาเนี่ยตัวนี่เลยตัวนี้เนี่ยปัดเลยตัวนี้เพราะว่าอันนี้ที่ลาลันที่แกกุตุเนี่ยป้องนี่ส่งมีดาผิดแต่จ้าลาลันที่แกกุตุด้วยก็ใช่ยอกเอาปุ๊บไหนนาผิดแต่จ้าตัวนี่ปัดเลยตัวนี้ตุ๊กตาเนี่ยปัดเลยตัวนี้ ကျေပေါင်း360ကျော်သူစောင့်နေပုံမလိုတော့ဘူးသူနှစ်ပတ်လည်းတော့တန်နေနှစ်ပတ်လည်းသွားတယ်။ဒါရဲ့300မှာပဲအေးအေးစိစိနေကုတ္တလို့မြတ်ပင်နေတယ်ဆိုလည်းနေရ300မှာကျေလည်းလဲသွားပြီ။ဘဝအနှစ်ကျေလည်းပတ်သွားလို့နှစ်ပတ်လည်းလဲသွားပါပြီ။အဲတော့တရားဘက်ကတရားပမာဏအဓိကရှင်မျိုးအရင်အခြားဖြစ်တဲ့ကောင်းမှုတရား။ကောင်းမှုတရားနဲ့တွေ့ဆုံတဲ့နေ့တွေ့ဆုံတဲ့အချိန်ဒီ ရက်လည်းနှစ်ပတ်လည်းပြည့်နေတော်မူနေနေပြီးတော့မှအပူဒီကိုတိမ်ကိုအင်းရတဲ့အတိစိတ်နဲ့အတိညာဆူဆူရှိုက်ရတဲ့ကုတ္တလောဘယညာပင်နံပြီးဆိုရင်ရက်လည်းပြီးနှစ်လည်းပြီးဒါကြောင့်ကုတ္တအစုကောင်းမှုတကောရှင်တို့ရင်ချမပေးပါကြာပါတော့လဲရက်မလဲ ကုတ္တရတကောလူတကောတကောလူရဲ့တကောကကုတ္တပဲကြည့်တာသူရဲ့အရှင်ဘဝကုတ္တလူတကောလုံးမှာကောင်းတာဒါရှိတာရ
ကျန်တာတခုမှမကောင်းလေဗျ။ကောင်းတာကုသိုလ်တရားပဲရှိတယ်။ကုသိုလ်အစုကောင်းမှုတကူစင်လို့ရင်ချာမတွေ့ပါကြာပါတော့လဲရမလဲ။ရှင်မျိုးအရင်အချာပြည့်တဲ့ကောင်းမှုတရားတွေနဲ့မတွေ့ရသေးဘူးဆိုရင်ခမရပြည့်လဲရမလဲသေးပါဘူး။၅ရက်ကြာလဲရမလဲသေးပါဘူး။ရပောင်း30ကျော်လည်းသူ့မှာရမလဲသေးပါဘူးငါးခေါက်လာကြာလည်းသူ့မှာတော့ရမလဲသေးဘူးအများပြောတဲ့ရက်ကတော့လဲပြီပေါ့တရားအနေနဲ့ရမလဲသေးဘူးရှင်တို့နဲ့မတွေ့ရသေးလို့ကုသိုလ်အစုကောင်းမှုတကောရှင်တို့ရင်ချာမတွေ့ပါကြာပါတော့လဲနှင့်မလဲနှစ်ပေါင်းဘလောက်ပဲကြာကြာသူ့နှင့်မလဲသေးပါဘူးကိုယ်တော်အစုကောင်းမှုတကောရှင်သူရင်ချာတွေ့တော်ခါမကြာမီပင်ရက်တွေလေသုတ္တမတော်ရဲ့လဲသွားတော်တာဗျာနေ့ရက်သုံးရက်မှာကိုရက်ကလဲသွားတော်တာဗျာဘဝရဲ့အနစ်ဖြစ်တဲ့ကောင်းမှုတွေကိုအတိတ်တွေလဲပတ်နိုင်တဲ့အချက်နေ့ကလည်းလဲတော်တာဗျာအရှင်ပမာဏကမများသေးဘူးဗျာဓမ္မပမာဏကြီးတဲ့အတွက်စောစောစီးစီးကိုသူမှရက်လဲလဲသွားတယ်ဗျာစောစောစီးစီးနေ့လဲလဲသွားတယ်ဘဝရဲ့အနှစ်ဖြင့်လက်ပတ်ချောင်းနှစ်လဲလို့ပြောတာပါကုသိုလ်အစုကောင်းမှုတခုရှင်မျိုးရင်ချာတွေ့တော်ခါမကြာမီပင်ရက်တွေလဲကုသိုလ်အစုကောင်းမှုတခုရှင်မျိုးရင်ချာတွေ့တော်ခါမကြာမီပင်နှစ်တွေလဲရက်တယ်မကဘူးမြတ်ပါလဲသွားတော့ကုသိုလ်ကြောင့်သာယူဖြစ်လာရဲ့မကွာနှင်းညာကုသိုလ်ရမောက်ချနှစ်ပတ်လေနှစ်ဆိုတာဒီကြတော့အနှစ်လို့ဆိုလိုပါလေဘဝရဲ့အနှစ်ဘဝတစ်ခုလုံးအနှစ်ချုပ်ထုတ်ကြည့်ရင်စစ်ထုတ်ကြည့်ရင်တရားတစ်မျိုးတည်းပဲထွက်လာပါဗျာကျန်တာရတော့အကုန်လုံးတစ်မျိုးထိုးပြရင်မကျန်ဘူးအကုန်လုံးချုပ်ပြောက်ကုန်ဆုံးပြစည်းကုန်တာပါဗျာအနှစ်ဆိုလို့ကောင်းမှုပဲရှိတာပါကုသိုလ်ကြောင့်သာယူဖြစ်လာရဲ့မကွာနှင်းများကုသိုလ်ရမောက္ခနှစ်ပတ်လေဘဝရဲ့အနည်းရှင်တို့ရင်ချာပြည့်တဲ့ကောင်းမှုတရားကြောင့်ဖြစ်လာပြကြတာဖြစ်တော့လာလန့်ဖြစ်တဲ့ကုသိုလ်ပဲကိုမိမိရဲ့ပြည့်စိတ်ညှပ်နိုင်ပြီဆိုရင်ရောက်အောင်ပို့နိုင်ပြီဆိုရင်သူရက်လက်ပါပြီမောက္ခနှစ်ပတ်လေလေဖြစ်သွားပြီရက်လက်ရောမကဘူးနှစ်ကောင်လဲသွားပြီအချိန်လေးကခဏလေးပဲရှိသေးတယ်နှစ်ကောင်လဲသွားရောသာလေးလိုက်ဆိုကြမယ်ကုသိုလ်အစုကောင်းမှုတကောရှင်မျိုးရင်ချမတွေ့ပါကြာပါတော့လဲရမလဲကုသိုလ်အစုကောင်းမှုတကောရှင်မျိုးရင်ချမတွေ့ပါကြာပါတော့လဲနှင့်မလဲကုသိုလ်အစုကောင်းမှုတကောရှင်မျိုးရင်ချာတွေ့တော်ခါမကြာမီပင်ရက်တွေလဲကုသိုလ်အစုကောင်းမှုတကောရှင်မျိုးရင်ချာတွေ့တော်ခါမကြာမီပင်နှစ်တွေလဲကုသိုလ်ကြောင့်သာလူဖြစ်လာရဲ့မကွာနှင်းညကုသိုလ်ရမောက္ခနှစ်ပတ်လေကုသိုလ်အစုကောင်းမှုတကောရှင်တို့ရင်ချာမတွေ့ပါကြာပါတော့လဲရမလဲကုသိုလ်အစုကောင်းမှုတကောရှင်မျိုးရင်ချာမတွေ့ပါကြာပါတော့လဲနှင့်မလဲကုသိုလ်အစုကောင်းမှုတကောရှင်မျိုးရင်ချာတွေ့တော်ခါမကြာမီပင်ရက်တွေလဲကုသိုလ်အစုကောင်းမှုတကောရှင်မျိုးရင်ချာတွေ့တော်ကမကြာမီပင်နှစ်တွေလဲ
ကုသိုလ်ကြောင့်သာလူဖြစ်လာ၍အကွာနိညာကုသိုလ်ရာမောဆာနှစ်ပတ်လေဒါကြောင့်သာယူအမိုးဟိအကြောင်းပြုကောင်းမှုအနစ်တွေထုတ်ကြတယ်အဲ့ဒါမှတကယ်နှစ်ပတ်လေအစီပြဘဝအနစ်တွေကိုရအောင်ဖော်ထုတ်နိုင်အဲ့ဒါမျိုးမှာနှစ်ပတ်လည်းစေအပေါ်ပေါ်လည်းအကြောင်းပြရလေဒီတိုင်းပေါ်ရဘဝအနည်းတကယ်ထုံနေမှသာနှစ်ပတ်လည်းပါဒါကြောင့်ကောင်းမှုတရားဟာလူဘဝမှာတံပေါ်အကြီးဆုံးဘဝရဲ့အနည်းချုပ်နေ့စဉ်နေ့စဉ်ရအောင်ဖော်ထုတ်ပြီးဆိုစားရယူနေကြရမှာဖြစ်တယ်ဗျာဘဝမှာအနည်းကနေတိုင်းထိုးရမယ်လေတရက်ကိုတသက်လောက်တံပိုးထားမှလည်းဒီသာသနာမိကြတော့လေညာသမီးတို့ကဗုဒ္ဓသာသနာရှိတဲ့တိုင်းပြည်မှာလူလာဖြစ်ကြတာအတိတ်ကုတ္တကံကနေရာချပေးတာပါဗျာဇရဏသုံးပါးရှိတဲ့တိုင်းပြည်မှာလူလာဖြစ်ကြတယ်အတိတ်ကုတ္တကံရှင်တို့အရင်ကနေရာချပေးတာပါဗျာအသင်လူသားအသင်လူသားဟာတဘောစာဝဲနေရေဥဇာနာဇာတေဇာရီစာပြီးအပူဇာဒုက္ခဇာရီစာပြီးနောက်ဆုံးပြန်လဲရမယ်အောက်တန်းစာအဆင့်နိုင်လူတန်းစာမဟုတ်ဘူးနော်ပါရမီအနည်းကုသိုလ်စစ်တွေဘဝအနည်းကုသိုလ်စစ်တွေရသလားတိမ်ကျုံသူဆောင်တည်ယူပြီးတော့ရှေ့ကိုကြီးအမြဲသွားနေရမယ်အထက်ကိုကြီးအမြဲတက်နေရမယ်အစင်းရစူဒန်စာဖြစ်တယ်နော်အဲ့လားကြောင့်မလို့ဒီကိုသွားခြင်းနဲ့သွားလို့ရနိုင်တဲ့အထက်ကိုတက်ခြင်းနဲ့တက်လို့ရနိုင်တဲ့ဘုရားသာသနာအပြည့်အစုံရှိတဲ့ဇာနာသုံးပါးအပြည့်အစုံရှိတဲ့မြမညီပေါ်မှာပဲအသင်ကိုသားလူဖြစ်ပါသူပဲနေရာရည်ပြီးတော့နေရာချပေးတာရှင်တို့အရင်နေတိတ်ကုတ်တို့ကရှင်တို့အရင်ပဲသောပါမိပါဆိုတော့မျက်နှာလိုက်ခြင်းလည်းအောင်မဲ့ခြင်းလည်းဗျ။တားရဲ့ဒီလိုမြမမျိုးဘွားလူမဖြစ်ခြင်းမနေကွယ်။ဒီနံငယ်ရပါလေကွယ်။ဟောတော်လာတန်းချီပြီးတော့ပေါင်းစတာလင်းရတန်းချီပြီးတော့လောတလောရှားပွေစုဆောင်းလို့ရမယ်တဲ့နေရာမှာသာတွားပြီးလူဖြစ်စမ်းမှာတားရ။မျက်နှာလိုက်ခြင်းလည်းအောင်ပါဗျ။အတိတ်ကုတ္တကံရှင်တို့ယင်မိပါရင်ကတော့မျက်နှာမလိုက်ဘူး။အပင်နဲ့တန်တာဟောဒီမြမကြီးဆိုပြီးတော့သူရွေးပြီးတော့နေရာချပေးတာညာဘုရားသာသနာနဲ့တကယ်တွေ့ပြီဆိုတဲ့အခါကျတော့ဘဝခန္ဓာတစ်ခုလုံးမှာစိတ်တန်းကြလို့တို့သုံးပြီးတော့ဗျာဘဝရဲ့အနစ်ကတော့လောလောဆုံးလို့ရပြီဗျာဇနီးကိုဘယ်လောက်ထုံးယူထုံးယူမကုန်နေမကန်းနေမရောနိုင်ဗျာဇေနာသုံးပါးကျေးဇူးကြောင့်ပါဗျာကျေနပ်သုံးပါးတမတက်ကောင်းလေးများကုလိုက်ပြီးရင်သူကဘာနဲ့ထိထိဘဝအနေကုသိုလ်နဲ့အကုန်ထိပြုတ်ပြန်ရပြီးကုသိုလ်ကတော့ရတော့တာဗျာကိုနဲ့ထိတဲ့ပိဋကံပစ္စည်းအလုံးဟာစေရနာတွေပဲညာကောင်းမှုကုသိုလ်ပေါင်းဝင်တဲ့အရာတွေကြီးကိုဖြစ်သွားတာဗျာစေရနာတို့သတ္တယောဖြစ်နေခြင်းကြောင့်မိမိခန္ဓာဒီကုလုံးကလည်းစေရနာခံတာပဲစေရနာချောပေါ်ရောက်နေတော့ဒါနဲ့လည်းလို့တလောက်ရတယ်ဒီသားများလို့တလောက်ဖြစ်ခြင်းနိုင်တယ်သမารိစိတ်တန်းကြရှိခြင်းပွားများအထောက်အကန့်ရှိတယ်။ဝိပဿနာများစိတ်တန်းကြလို့တို့လို့တလောက်ပွားများအထောက်အကန့်ရှိပါလေ။ဒါကုသိုလ်မဆိုလို့တလောက်ရနိုင်တယ်။သာသနာရှင်လူတယောက်ရဲ့တရက်ဆိုတာသာသနာ့ဘလူတစ်သက်နဲ့နိုင်ရှင်လို့မရနိုင်ဘူးဗျာ။သာသနာရှင်လူတယောက်ရဲ့တရက်ကတန်ဖို့ကိုသိကြည့်ပါလေဗျာ။အဲဒါကြောင့်မလို့အချင်းကြီးကပြိပြိဘုတ်တောင်လုံးလို့ပြီးတော့လည်းဒီလိုသာသနာ့ဘဝတသိန်းကြာလို့တကကြုံမှလည်းမဟုတ်ကဘာတသိန်းကြာလို့တော့မှဒီလိုသာသနာတကကြုံမှလည်းမဟုတ်လောကတဲ့ဗုဒ္ဓသာသနာပေါ်လာကြတော့လေလူတသိန်းတယောက်လက်ခံနေတာမဟုတ်ဘူးမိမိတို့ကရှားပါးလူတွေဗျရှားပါးလူတွေဆရာကြီးဦးမောင်ရင်းရောဆရာကြီးဦးမောင်ရဲ့ဆွေတွေမျိုးတွေရောအလုံးသောပြိတ္တတရောဘောရှားပါလူတွေကကိုဟာကိုညံနဲ့တီးတီးစကြကြီးမှကိုဟာကိုဂုံယူခြင်းနဲ့စိတ်တွေပေါ်လာမှာကြမဟုတ်လို့လူဖြစ်သူနဲ့သူရှိသေးလို့လားကွာ
ကဘာမှာအဆင်အမြင်ဆုံးလူတန်းစားတဲ့မတော်ပါတယ်ကွာဒရနာလူသားတွေတို့ကပိုက်ဆံပစ္စည်းတွေကိုဩဇာနာစာသေစာအဖြစ်သုံးနေတာမဟုတ်ဘူးကွာပိုက်ဆံပစ္စည်းတွေကိုဒါနသီလသမာဓိဝိပဿနာထဲမှာပေါင်းထည့်ထည့်ပြီးတော့ဘဝအနှစ်တွေကိုအရာအောင်ထုတ်ယူနေတာမတော်ကအဆင်မြင်လူတွေအဲ့လိုကြည့်ပြီးတော့ဘောကအမျိုးကိုစိတ်ကြင်ကြထုံငံွယ်ရှိတော့အရှင်မြတ်ကပစ္စံဘုကြည့်နေတဲ့အတွက်ကြောင့်တသက်ကိုတသက်လောက်တံဘုထားရင်ဒီသာသနာမိဖို့ကမလဲတော့ပဲကိုတသက်ကလည်းကြာမှမကြာပဲနဲ့ဟောပဲလက်ဒီပဲလက်နဲ့တသက်ကကုန်းသွားတာတရက်ကိုတသက်လောက်တံဘုထားမှပဲမိတော့မှာကိုဗျာတရက်ကိုတသက်နောက်ကိုတံဘုထားမှထားလိုက်ထားတတ်တယ်ကြာရဏလူသားကြာအဲ့ဒီရထလာပြီးသွင်းဘောသိက္ခာတိကိုစပြန်ပြီးဟဲ့ညအေယဝင်တော့မယ်ဆိုတော့ဟဲ့ဘောဝါလေးတကူအဆုံးသတ်ပြန်ပြီးဟဲ့အတိလေးတည်ရပြန်တော့မယ်ညအေယဝင်တာအတိလေးတည်ရတာပါအေယထလာတာဘောဝသိက္ခာတိကိုပြန်စလာဘောဝသိက္ခာတိကိုစလာပြန်ပြီးဟဲ့ညအေယဝင်ကနေတော့ကုတုဆုံးမဆုံးရှိဆုံးနေဆိုအေးမဆုံးရင်အားပြန်ကြည့်မရဘူးမဆုံးရင်အကုန်မင်းနဲ့ဟာနှစ်ပတ်လဲရပါဘူးဗျာတရက်တည်းနဲ့ရက်လဲရမှာနှစ်ပတ်လဲရအဲ့တော့ကိုယ့်ဟာကိုယ်ရက်လဲလောက်ထားတာစီအေးရတယ်ဗျာကိုယ်ကလုံးသားသမိုင်းကျန်ရည်တွေလောက်တဲ့ရက်လဲကဘယ်စီမတိကြလားဘူးဗျာကိုယ်ကလုံးသားသမိုင်းလောက်ကြတဲ့ဥစ္စာတွေကတည်ပြီးသိပြီးတော့လဲသိကြတာတွေမဟုတ်ဘူးဗျာတော့ကိုယ့်ဟာကိုယ်လောက်ထားတာသိကြဆုံးပဲဗျာအဲ့တော့ရဲ့လေလေကိုကကိုကလောက်ထားတော့မလဲနေ့လေလေကိုကကိုကလောက်ထားတော့မလဲမနေ့ရထလာပြီးသွင်းဘဝတေကလေးတွေကိုစပြန်ပြီဟောသာတိမိဘတဲ့နေတော့ကတော့ငိုပြီးမွေးဖွားခဲ့ရတယ်လေဗျဒုက္ခနဲ့ကိလေသာဆိုတဲ့တသိဉာဏ်သူကထောင်းတာထိုးတာနှိမ့်ဆက်တာခံခဲ့ရလို့ငိုပြီးတော့မွေးဖွားခဲ့ကြတယ်အခုတော့မှမမူပြီးမွေးဖွားဖို့မလိုဘူးဟဲ့ပြုံးပြုံးလေးနဲ့မွေးဖွားလို့ရပြီကွာငါဖះမှလည်းတည်တယ်တရားမှတည်ပြီလေကုသိုလ်မှလည်းတည်တယ်ဒါနာလုံးကြီးလည်းကောင်းကောင်းလေးလာထားပြီးတိလာရှင်သုံးနေသမားကြီးပွားများဒီဝိပဿနာအထုံနေတယ်ဒီချက်လေးလာထားပြီးတာပြုံးပြုံးလေးနဲ့မှမွေးလို့ရပြီမွေးနေအစီအစာတုန်းကငိုပြီးတော့မွေးဖွားခဲ့ရတာအခုတော့ပြုံးပြုံးလေးနဲ့ဝင်နိုင်ပြီအဲ့အရာထားတာပြီးတော့ရင်ဆရာကြီးအရင်သွားရတာပေါ့ဗျာ။သူကရက်လက်လုံးပါဘူးဗျာ။မနေ့ကုတုနေစမယ်။ညအေးရဝင်ကုတုဆုံးမဆုံးစစ်မယ်။အဲ့လိုဆိုရက်လက်တော့မှာ။တရက်တည်းနဲ့ရက်လက်အောင်တော့မှာ။ဘဝအနှစ်ဒီလက်ပတ်သွားအောင်လုပ်တော့တရက်တည်းနဲ့နှစ်ပတ်လည်အောင်လုပ်ပလိုက်တော့မှာ။ဘလိုဟန်ကြတယ်ဗျာ။တရက်တည်းနဲ့ရက်လက်လည်လို့ရတယ်။တရက်တည်းနဲ့ဘဝအနှစ်ဒီလက်ပတ်အောင်လုပ်နိုင်တာဖြစ်တော့နှစ်ပတ်တော့လည်လို့ရပါလေ။ဘုဒ္ဓရှင်ဘဝဆိုတာကိလေသာလည်းမကင်းသေးပဲဘူးဗျ။သူကအမြဲတမ်းပြင်နေရတာ။ဝိပ္ပတဲ့မျိုးကအနေတုံးကပြင်ခဲ့ရတာကိုငိုခဲ့ရတာမဟုတ်လားဗျ။ကြီးလာတော့လည်းပဲဆရာလက်လွတ်နေလို့ရှိရင်တို့ကအနေရိုးမှာပါဗျ။အဲအောင်အေးရထလာရင်ဘာလုံးဆရာပဲရှိရှိပဲသွားဆရာပဲရှိရှိကုတ္တောလောက်ကိုရှိရတင်ရမယ်။ကုတ္တောကိုနံပါတ်၁ပဲထားရမယ်။ယရနာလူသားပြီယရနာအလုတ်ကိုပဲစာရမယ်ဒီရဲ့ဆန္ဒဟာတရားပေါင်းလို့ရှိရင်နှစ်ခုလဲပါစကားနဲ့ခွဲပြောရင်တော့အများကြီးပေါ်လာတရားပေါင်းရည်သူဆန္ဒနှစ်ခုလဲရဲ့ဗျဘာဖြစ်ခြင်းလဲဗျအဆိုးတွေကင်းခြင်းနဲ့အကောင်းတွေပြည့်စုံခြင်းနဲ့အဆိုးကင်းအကောင်းပြည့်စုံတော့အဆိုးနှုတ်အကောင်းဆက်မင်္ဂလာပဲလေဗျအဆိုးကနှုတ်လို့အကောင်းနဲ့ဆက်တာကိုမင်္ဂလာခေါ်တာကိုအဆိုးကနှုတ်အကောင်းနဲ့ဆက်ပြီးစီပွားချမ်းသာတိုးတက်ကြောင်းကောင်းတဲ့လုပ်ပြီးလုပ်တာအဲ့ဒါမင်္ဂလာခေါ်တယ်။ဒါကြောင့်ဘုရားအမှုရဲ့ဆန္ဒကမင်္ဂလာဆန္ဒရ။အဆိုးကင်းခြင်းနဲ့အကောင်းပြည့်စုံခြင်းနဲ့အဆိုးကင်းခြင်းနာမနိဗ္ဗာန်တည်းစီကိရိယာဇာဧတံမင်္ဂလာဗုဒ္ဓမ။ဩမင်္ဂလာပန်းနိုင်ပြီတဲ့နိဗ္ဗာန်ကြီးရဲ့ပေါ့။ဥဒေတော်တာဒုက္ခတွေလည်းအကုန်လုံးနှုတ်ရှင်ပြီကိလေသာအပူတွေလည်းအကုန်နှုတ်ရှင်ပြီ
အကျန်တာဆုံးအကောင်းဆုံးလောကုတ္တရာကြီးလုံးခြင်းပြီအဲကြောင့်ဥဒေလာကထအဲကြောင့်လူ့ဆန္ဒကမင်္ဂလာဆန္ဒဒါကကုတ္တတရားကအပိဓမ္မာလိလာဘုသူတိပါတယ်ဘုဒ္ဓလာနာဝိဇ္ဇဒုက္ခဝိပါကလက္ခဏနဲ့ကုတ္တဆရာအချင်းတရှိဘူးအလိုတော့သူကပြည့်နေတာဘွားပဲပြည့်နေတာဟိုတတိဝရိယကိုလည်းအပ္ပမာဒနဲ့ကန့်ခွာတင်းချွန်နေနေပြေချာအနိုင်ရောလုံးမထတာဖြစ်လို့ အဒီကင်းပါတယ်အဒီကင်းစကုနာကျေလုံးနဲ့ဖြောင်းယူလိုက်ရင်အရှုကင်းပါတယ်လို့ပြောတာပါကောင်းကျိုးကိုတတ်ပေးတယ်ဘာလို့ကောင်းကျိုးပေးတာလဲကောင်းပေးစရာကောင်းတရားတွေကညာနဲ့ဒီခန္ဓာတွေကအရှိအမြစ်တွေတက်ထုတ်နှစ်တုတ်ပြီးယူတာပါဒါကြောင့်ကောင်းကျိုးကိုပဲပေးရပါတယ်ကောင်းကျိုးပေးရကုနာကျေလုံးနဲ့ဖြောင်းကြည့်လိုက်ရင်အကောင်းနဲ့ပြည့်စုံတယ်လို့ပြောတာ ကုသိုလ်ဆိုတာအထုပ်ကင်းတဲ့အကောင်းကြီးပြည့်စုံတဲ့ကုသိုလ်ပိုင်းခြင်းကိုအထုပ်ကင်းအောင်အကောင်းပြည့်စုံအောင်စွမ်းဆောင်ပေးနိုင်တယ်ဟောတာဆိုလူ့ဆန္ဒနဲ့ကုသိုလ်ရဲ့စွမ်းဆောင်ခြင်းဟာသဘောထားခြင်းတိုက်ဆိုင်ပြီပဲတစ်ခါသေးသေးပြာဒီတော့ကုသိုလ်ကလည်းမင်္ဂလာကုသိုလ်ပါပဲလားဗျအဲ့ဒါနောက်မှကြည့်လိုက်ပါဦးညာအဲ့ဒါနောက်မှကုန်တော်တွေကအနန္တဆိုတာကစကားနဲ့ခွဲပြောလို့အ
ကိုယ်ရှိခွင့်ကတိကသက်ပြောတဲ့တယ်လို့ပြောလဲအောင်မယ်။ဘုရားသူကအရုပ်ကိုယ်ကနေကြတယ်ဗျာ။ဘုရားဘာသာဟုတ်ပါဘုရား။အရုပ်ဘာသာဒီပါ။ဘုရားရှားတယ်ရှားတယ်နဲ့ကံရပြာ။ရှားမှမရှားပဲနဲ့။နိဗ္ဗာန်ဆိုင်ရောက်ကြတယ်နေရာများတော့ပြီးဝယ်လဲကံကရများအစူတရားလူရင်းတွေတလား။ပေါ်ပါဗျာပေါ်ပါပေါ်ပါ။ဘုရားမြတ်ပေါ်လုံးတော့လူထုလိုက်ရင်ပေါ်လာတာကြီးပဲ။ ပြောမယ်ကတိကသက်ပြောတဲ့ပုဂ္ဂိုလ်ကပြောလဲအောင်မယ်။ဘုရားနဲ့ဒီမှာရှားတယ်ဗျာ။နိဗ္ဗာန်ဆိုင်တာသွားပြီးတော့ဝင်လိုက်ရင်ဘုရားညာသူတရားလူကျင်သေးသလား။ပေါ်ပါဗျာ။ပြောလဲအောင်မယ်။ဒါတည်းရုပ်ွက်ချင်းတို့ဒီမှာ၆ဆိုလောက်။ဇမယုံထဲမှာပင်းပြီးတော့ရှားခဲ့အခါ။ဆက်တန်းပြီးတော့ရှားခဲ့အခါ။တချို့ကပြောတတ်သေးတယ်။ဒီတရားကမတူဘူးဗျာ။ ဟောအလေးကဘုရားတော်တော်လေးတူတယ်ဗျ။ဟောအစင်းကဘုရားလည်းတော်တော်ကမတူပါဘူးဗျ။ဟောဟောဘက်ကဘုရားကတော်တော်ကတူတယ်ဗျ၊ကျွတ်ဆုတ်ကတူတာဗျ။တော့ဘုရားမြင်ဘူးတာကြာနေတာပဲ။ဒါတော့ဘယ်ဘုရားမှမတူပါဘူးဗျ။ဘုရားနဲ့ကိုယ်တူတဲ့ပုံတဘုံမှမပါပါဘူးဗျ။ပုံပေါ်ုံလေးစားလာပြလာအာယုံပြုဖြစ်ုံလေးပုံပေါ်ုံလေးထူထားတာပါဗျ။ဘုရားရှင်ရဲ့ ဘုန်းတော်ကံတော်ပါရမီတော်အနန္တကြောင့်ရလာတဲ့အာဟုတ်ပဲကောင်းလာတဲ့ရုပ်အရှင်ဆိုတာကလူမပြောနဲ့တဘောအလွန်ကြီးတဲ့မြတ်ပြမာကြောင့်မှလုံးလုံးတူအောင်မဖန်ဆင်းနိုင်ပါဘူးတဲ့ကဒါကြောင့်လူကလည်းရုပ်ွက်ချင်းတို့ထုတဲ့ခြင်းကစားပြီးတော့တရားတော်နဲ့ကြိုးတူတော်ပေါ့လေကျွန်တော်တို့ကတော့သာလာပြလာတဲ့အာယုံပြုဖြစ်ုံလေးတော့ပဲထုပေးနိုင်ပါတယ်ခင်ဗျာလုံးလုံးတူအောင်တော့ကျွန်တော်တို့ဘယ်
ငါအဖေတော်အဲ့လောက်အနေနာမခံနိုင်သေးဘူးဟဲ့ငါအမေတော်အဲ့လောက်အနေနာမခံနိုင်သေးဘူးဟဲ့အဲ့လောက်တော့ဘောကနိဏခံခဲ့ရတာဒီတို့တော့ကြံကြလို့မရပါလားတခါအကျိုးကောင်းရဲ့ဒီဆုံးချင်းညာမလဲအလွန်ကြီးဒီဒါပုဂ္ဂတင်းကလဲအကုန်ကြီးတကူကလဲအလွန်ကြီးဒီဝတ်ချင်းကတော့ငါလိုက်တာလှလိုက်တာလူမပြောနဲ့မျက်ကြမှာတော့ရှင်လို့မရအောင် အမှန်တရားပါ။ကျင့်တဲ့ပြည့်တယ်။လာရတဲ့အခြေကိတ္တပုဂ္ဂတိညီနာကတမျိုးသတ္တဝါအားလုံးတော့ဘုမမေတ္တာကရုဏာအေးတဲ့ဖြန့်ပြီးတော့ထားတာကတမျိုးတမျိုးလုံးညစီမမိတ်ပဲနဲ့ပူဇံညစီမိတ်လိုက်ပူဇံလေရောသွားမှာဆိုတော့နှစ်ဆက်လေးနာရီညစီမမိတ်ပဲနဲ့တခါတည်းဖူးနေလားမဝါနိုင်ဘူးလေဗျာမယိုးနိုင်ဘူးလေဗျာ ไอ้โทษะเนี่ยลูกก็ไม่ပြောได้อ๋อชินดิโดดาอ้าโหเสียนี่สิมันไม่ได้เนี่ยปฏิสัมมาบอกว่าไหนไม่รู้ไหนอีจังเลยดาเลยไม่ပြောเนี่ยตะกองอ่ะเลยกูไล่ดาไอ้โลชาติเนี่ยโจกองเนี่ยปิสงเจตัตวะเนี่ยกองโจก็ตัตวะเนี่ยกองโจก็ท่องได้เนี่ยมาเลยไปตัวนี้มามันรู้เสียหูฮ้อได้นี่ก็ชอบปิในบ้านซันเนี่ยนี่สิเย่มาอนามิสิจามิสิ นี่สัตตวะเนี่ยไอ้อโจก็ท่องได้หมดเลยแต่เจ้าเนี่ยเนี่ยเว้นมาตนายนี่มีนี่เนี่ยเสียวันกินเราไปกินเสียนายอยู่พี่รอตัตวะเนี่ยกองโจก็เชิงที่อลุลุเก็บบาเลยอ่ะอบามาอลุอลุคงปกโกดิตนายจ่อๆนี่ไอ้พี่รออลุลุเนี่ยเนี่ยปกโกแต่ย่อมมาไม่ใช่หรอกครับไม่ทราบเนี่ยตนายนี่มีนี่เนี่ยเสียวันกินเราไปกินเสียนายอยู่พี่รอ ตัตวะเนี่ยกองโจอะตัวก็เฉิงที่อลุลุก็บาเลยอ่ะไอ้โลกองเนี่ยตัวโลแล้วไปที่ก็ต้องบ่ตะบาตะบาดิจั่นนี่แกบาเลยบัวต้องจั่นนี่ดิบัวเนี่ยโทอยู่บงนี้สนิทดิอโซเตยะอกองนี่พอทุบบงนี่อโซอกองที่จองแล้วบงนี่นี้บงนี้บงยาจั่วนี้มาแล้วมานี่ปะแค่ตะยาถ้าล่ะดิวันนี้พอจิได้ตรงมาพระยากุม มาพูดไปเหมือนกันเนาะกูไม่สิการเมืองเนี่ยมึงอ่ะเนี่ยจะยกเลิกได้ก็ไม่ยัดต่อกูเปล่าเนี่ยเนี่ยตลอดเนี่ยเตยอ่ะที่อ้วนกองพอพี่รออารมณ์พี่จะตัวล่ะบาเปียกองพอลาพี่สรอกบาสู้มาเลยเยลุมาพอเปล่ายาเองนั้นสิได้ว่าอย่างเดิมอ่ะเดี๋ยวนาสิพอลายินดานะก็ไม่ช้าดอกว่ากูเปล่าสิจะจะให้ชี้รอปั้นรอสู้ไม่พอเปล่าอายุได้ต่อแค่ปอปอเช่นสู้ในเนี่ยพอเปล่า ชูโดเลยพยายามนี่ตุยรอพยายามชูตโลเวชูโดมาเนาะอายุชูตโลတော့မလူတော့ပါဘူးဗျဘုရားကိုလူတလို့လဲတကယ်တိခါကြီးမတဲ့ဆရာကြီးတပါးကိုကတ်တလို့လေလေစားစားနဲ့ကတ်မှာပါပဲဗျပြီးတော့တရဏဂုံစောက်ကြည့်မယ်သာသနာနဲ့တွေ့တော်လေးတာစောက်ကြည့်ခြင်းရတယ်သာသနာဘုရားမဘာတိလာစောက်ကြည့်မယ်ဥပုံလေးဖြစ်ပါတိလာစောက်ကြည့်မယ်အလားဆုံးတိလာတန်စားခြင်းပဲဗျ ทีละเนี่ยละเช่นเดียวกันพี่น้องสมาธิอลุกฤทธิ์ลงมั้ยปฏิวริยะคุณอัปปมาดาปฏิวริยะไกลพี่น้องอายุนี้สิกะกะพี่น้องสิปัญญายันเจอีจาออกเลยจ้ะสมาธิตัวเนี้ยอมันเอาอาชีพบอกว่าอติล้อมโหนหนาวลุกถาวะสมาธิขอมาละสมาธิไม่ใช่อายุผีซีหมดทุกข์สิทธิ์ผีซีหมดทุกข์ออกมาเปียๆว่าเนี่ยมาละ ဒီမာရီဆိုတာကအရှိအပေါ်ကအတိလွန်မောင်းအောင်လောက်တာဟဲ့ပိုက်ဆံငါခေါင်းပေါ်မတက်နဲ့လေမြေဝင်ကခေါင်းပေါ်တင်ဖို့လို့ရှာတာမဟုတ်ဘူးလေနေရငါတို့အောက်ကအတိညာအောက်ကဓမ္မပိလာဘာဝနာပုံစံနဲ့ပြည့်ပြည့်ပြားပြားလေးနေလေဟဲ့ပြည့်စည်နေနေလို့ငါရှာတာခေါင်းပေါ်တင်ဖို့မဟုတ်ဘူးဟဲ့ခေါင်းပေါ်မတက်နဲ့လေငါတို့ရဲ့အတိညာအောက်ကဓမ္မပိလာဘာဝနာပုံစံနဲ့ပြည့်ပြည့်ပြားပြားလေး
ဘဝကိုပဲတုံးတက်တုံးတက်လောလောဆယ်ထိုင်နေတဲ့မိမိခန္ဓာခြေဆုံးကောင်းဆုံးတဲ့တုံးတက်ဝိပဿနာကြည့်ရတဲ့တုံးတက်တော့ကြည့်ကြတော့ပေါ်လာပါလေဗျဝိပဿနာအယုံလုတ်တဲ့နေရာကြီးမှမရှိဘဲနေရာဝိပဿနာဆိုတော့တုံးချက်ပေါ့ဒီမဲဒီရှုမဲပြီးတော့တုံးတက်မဲပြီးတော့ဆုံးပြမဲဒီရှုမဲတုံးတက်မဲဆုံးပြမဲ ပါတမကံရလုံးနဲ့ရှင်းနေနောက်ကညာညာလုံးလိုက်ရှင်းရှင်းပဲပြတ်ကုန်တာနဲ့နောက်ဆုံးဆုံးပြချက်ကဘာပေါ်လာလဲအကုန်အိဋ္ဌာကြီးပဲဟဲ့ဘာတကုမှခင်ရတာမရှိဘာတကုမှသုတ်ကံထားလို့ရတာမရှိဘူးဟဲ့နောက်ဆုံးကုန်သွားတာကြီးပဲချုပ်ချုပ်ကုန်ဆုံးပြဆုံးသွားတာကြီးပဲစသည်ဖြင့်အသောပြပေါ်လာလိမ့်မယ်ဗျာအိဋ္ဌာမြင်ဒုက္ခလည်းမြင်မိတာဒုက္ခမြင်တတ်တာလည်းမြင်မိတာဘုရားရှင်းနေပဲကုန်
ပြာကြီးရစကြတာတနေ့လုံးနဲ့ပေးတဲ့ညဒါနာဖြစ်တယ်ခင်ဗျာပြီးတန်တဲ့လူတွေလုတ်ခဲ့ပါတယ်ခင်ဗျာဘောင်းတီလာဘုန်းရဲ့အာသရဏဘုန်းရဲ့မွန်ထုံတန်းတဲ့အရှင်သိကြီးလာတဲ့တီလာတနေ့လုံးလုံပါဗျာပါတယ်ဗျာဘောင်းသမားကြီးကဟာပါတယ်ပါတယ်ကျုပ်မပါရင်ခင်ဗျာကအာယုံအောက်မှာကြားပြဝဲမွန်ချက်ပူလုံးနေမှာပေါ့ကျုပ်ပါလို့ခင်ဗျာကနေရတာဆုံဆုံလဲလဲနဲ့ဖြစ်တဲ့ညင်းချမ
ဘုရားနဲ့ပါအောင်လုပ်ရတာရောလုံးလုံးတဲ့သူအတူပဲပြီးတယ်ဘာဒီပြီးဆုံးသွားတယ်လဲဩဘုရားဝိသပြီးသားပြီးပါအောင်လုပ်ရတာမေတ္တာတရားနဲ့သမာဓိပါအောင်လုပ်ရတာဝိပဿနာပြီးဒီပါခဲ့ရတာပြီးဆုံးလုပ်ပါတယ်အဲ့ဒါဆိုတော့သံသာအေးမြလူအနေအဲ့ဒါမျိုးမှာနှစ်ပတ်လေတဲ့ဗျနှစ်ပတ်လေဖြစ်တယ်ဗျ ถ้าเอาเอียถาคุตโตนิสสะเวลาบ่จ้องมาบ่เป็ดเสียเอาเอียวินคุตโตสมสงสีบ่จ้องมาบ่เป็ดเสียเอาถ้าเราเนรัยยะเลยก็มาเนี่ยเนรัยเนี่ยปัดแล้วบวยดีล่ะเรามาเนี่ยอัญจาตะปางารุมะตีกินกะเรกะเย็ดเลยที่ลงนั่นดีกว่าถ้าจะปาบาเฮ้โดเนี่ยมะตีกินกะเรกะโดเนี่ยปัดเลยลวยจะลงนั่นดีกว่า တို့လောက်အရတော်တို့ရှိသေးလို့အရတော်တို့ရှိသေးလို့လားကျွန်မကြီးရေပေါ်လာမှာပေါ်ဗျာဒါလေးလေးလိုက်ဆိုကြမယ်အချိန်ကုန်ကမပြီးပါဘူးဘုရားစာရည်ပြေမပြီးပါဘူးဘုရားသင်ရရဒုက္ခထောင်ရည်ပြေ ကြည်လည်ပြီးပါကြည်လည်ပြီးပါဤသုံးပါဤသုံးပါသံသာအေးမြလူအနေသံသာအေးပါအချိန်ကုန်ကမပြီးပါမပြီးပါဘုရားသာရည်ပြေဘုရားသာရည်ပြေပြေယုံမြတ်တံမပြီးပါကမပြီးပါကသင်ရရဒုက္ခထောင်ရည်ပြေ ပြီးလည်ပြီးပါပြီးဆုံးပါသံသာအေးမြလူအနေဒါကြောင့်မနေ့အေရတာကုသိုလ်နေစာညအေရဝင်ကုသိုလ်ရှိတယ်ပေါ့ပြီးလည်ပြီးပြီးလည်ပြီးဆုံးပေါ့ဗျာဒါဆိုရင်ဒီရက်ကတည်းကနေရနိဗ္ဗာန်ကြီးဥတေယုံပေါ့ဗျာဆရာကြီးဥမ္မိုလ်ကြီးတို့ကလည်းလက်ဆောင်လေးပို့ရုံပေါ့ဗျာ ဒီတော့လင်းစာအာတိတဲ့နှစ်ပတ်လေဆိုတဲ့ဘဝအဆုံးဖြတ်တရားဉာဏ်အားကြရတဲ့ဓမ္မတော်နာမေဝလာညီကောင်းမှုသံအမြတ်တရားတွေကြောင့်တရားအဘုကသင်းလိုညင်းကြတဲ့ကောင်းမှုသံတရားကြီးပါတို့ဖြစ်ဆုံးကြပြီလင်းကျမ်းမှာမှာကျမ်းသာတာအာကိုစီယာဘဝအနှစ်ကောင်းမှုကိုယ်ပိုင်တရားများကိုအထိုးတွေချင်မှာဒုက္ခတယ်လက်ဥစီရမယ်လို့ တတိဝရိယနဲ့စိတ်ပေါ်မောင်းတင်ပြီးတော့တရက်တရက်ကိုတသက်တသက်လောက်တံပိုးထားပြီးနေစဉ်တူဝအောင်ကျူးစွာအထောက်အကူလည်းကြရလျက်တဘောအယုံတရားသောအခြင်းတည်ငြိမ်ရင်းချေအေးချမ်းစွာနေနိုင်ကြပြီးဆင်းရဲခတ်တဲ့ဝိညာဉ်အသင်္ကတ္တတဲ့ဘောင်မြတ်ကိုလည်းကုသိုလ်အခြင်းဆင်းမြန်သောအသိဉာဏ်ဖြင့်အရဟတ္တဘောင်မြတ်မောက်ပြည့်လေ ရလွယ်နိုင်ကြပါစေကုန်သတည်း